မိုးလေဝသပညာရှင်တွေရဲ့ခန့်မှန်းချက်အရမေလဒုတိယပတ်ကစပြီးဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာလေပြင်းအားနဲ့ရက်ဝင်းကတဆင့်မုန်တိုင်းငယ်တစ်ခုဖြစ်ပေါ်နေတဲ့အခြေအနေကနေအားကောင်းတဲ့မုန်တိုင်းအဖြစ်ပြောင်းလဲလာမဲ့ဆိုင်ကလုန်းမုန်တိုင်းမူချာနဲ့ပတ်သက်တဲ့နောက်ဆုံးရအခြေအနေတွေနဲ့မုန်တိုင်းခန့်မှန်းချက်ထဲမှာရောက်နေတဲ့တိဒါကအခြေအနေတွေကိုစုစည်းပြောပြပေးပါမယ်ကျွန်မနန်းခမ်းပါမိုးချလို့အမိပေးထားတဲ့ဆိုင်ကလုန်းမုန်တိုင်းဟာဒီနေ့ညပိုင်းမှာစတင်ပြီးမုန်တိုင်းအဖြစ်သို့ရောက်ရှိမှာဖြစ်သလိုနောက်လာမယ့်9ရက်အတွင်းမြန်မာနိုင်ငံရခိုင်ကမ်းရိုးတန်းမြောက်ပိုင်းကမ်းခြေကိုဝင်ရောက်နိုင်တယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလပေတညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်အားကောင်းတဲ့မုန်တိုင်းငယ် Deep Depression ရဲ့လက်ရှိအခြေအနေမှာဘင်္ဂလားဒေ့ရှ်မြန်မာကမ်းရိုးတန်းတို့ဥတီရွှေ့လျားနိုင်တဲ့အခြေအနေရှိနေတဲ့အတွက်လိမ္မော်ရောင်အဆက်လို့သတ်မှတ်ထားတာလို့ဆိုပါတယ်။နောက်ဆုံးခန့်မှန်းချက်တွေအရမေလ14ရက်ညနေပိုင်းကစပြီးရခိုင်ကမ်းရိုးတန်းတလျှောက်မြဝကျွန်းပေါ်ကမ်းရိုးတန်းတလျှောက်နဲ့မွန်တနင်းတိုင်းကမ်းရိုးတန်းတွေမှာမိုးတက်လေပြင်းများကျပြီးလိုင်းကြီးမဲ့အခြေအနေများဖြစ်ပေါ်နိုင်ပါမယ်လို့လည်းမိုးလေဝသပညာရှင်ဦးဝင်းနိုင်ကဆိုထားပါတယ်။ဒီလိုတတိပိတ်ခံမှန်းမှုတွေကြောင့်ရခိုင် ARD တိုင်းအပါအဝင်ပင်လယ်ကမ်းဆက်နဲ့နီးတဲ့ဒေသတွေဖက်ကပြည်သူတွေဟာမုံတိုင်းအန်ဒီရဲ့ကိုကြူတင်ပြင်ဆင်တဲ့အနေနဲ့နီးစက်ရမြို့ပေါ်ရက်ွက်တွေနဲ့ဖုံးတော်ကြီးချောင်းတွေမှာစတင်ခုံလုံးနေကြတယ်လို့ဒေသခံတွေကပြောကြပါတယ်။ဟောကျွမ်းလို့ကအခုဒီနေ့ဒီနေ့ဆယ်ရက်နော်ဆယ်ရက်ခုနှစ်ရက်နေရာနဲ့စပြီးတော့တက်တယ်ပေါ့ခုနှစ်ရက်နေရာနဲ့အမှန်မှန်တိုင်းအခြေအနေသတင်းပြတာနဲ့အဲခုနှစ်ရက်နေမှာတောင်မို့တက်လာတဲ့အခါမှာကိုတက်နေတဲ့အချိန်မှာတော့အယောက်80လောက်ရှိတယ်ပေါ့နော်ဟိုမိသားစုဟို90ဘွဲလောက်တော့ရှိတယ်။နောက်ပိုင်းကျတော့တဖြည်းဖြည်းမိသားစုကများလာတယ်ပေါ့နော်များလာတယ်ဒါမှမဟုတ်သူကတော့အဲမှန်တိုင်းမုံတိုင်းကတော့တတိပေးထားတဲ့အတွက်အကုန်လုံးဖျားပေါ်တောင်ပေါ်ဒီမှာဆိုအကုန်လုံးပြည်တယ်ပေါ့အနည်းနာပဝင်းစီရရွာတွေရတဲ့သူကြီးရဲ့ရွာရဲ့အဲတောင်ပေါ်မှာပဲနေတဲ့တောင်အောင်မှာဆိုမနေရေကန်းချီနဲ့နီးတဲ့နေရာတွေမှာနီးကန်းချီနဲ့နီးတဲ့နေရာတွေကဆိုအကုန်လုံးတောင်ပေါ်တက်ပြီးတော့နေတော့ပဝင်းနေရအခက်အခဲတော်တော်ရှိတယ်ပေါ့နော်ဒါအပြင်လက်ရှိမုံတိုင်းအန်ဒီရဲ့ကြောက်လန့်လို့ပေးလို့ရကိုတင်းရှောင်နေကြရတဲ့သူတွေကိုစက်ကောင်စီရဲ့အုတ်ချုပ်ရေးအဖွဲ့အစည်းတွေအပါအဝင်တက်ဆိုင်ရာတွေကတစုံတရာကူညီပေးတာမရှိသေးဘူးလို့လည်းတိတခန့်တွေကဆိုကြပါဗျ။ဒါပြင် ARD တိုင်းမှာရှိတဲ့မုံတိုင်းတက်ရောက်မှုရှိနိုင်တဲ့နေရာဒေသတွေကရင်းရင်းတွေကိုလည်းစက်ကောင်စီကဒီကနေ့မေလ9ရက်ကစတင်ပြီးပင်လယ်ခရီးထွက်သွားလာခွင့်ပိတ်ပင်ထားတဲ့အပြင်ရင်းရင်းတွေကိုလည်းကူညီကယ်ဆယ်ရေးလုပ်ငန်းတွေမှာဆောင်ရွက်နိုင်ဖို့အသင့်စီစဉ်ထားခိုင်းနေလို့ ARD တိုင်းရင်းရင်းများစနစ်တကျပြည်ဆွေးရေးကော်မတီဥက္ကဋ္ဌဦးတိုင်းအောင်ကပြောပါဗျ။အေရီတိုင်းနဲ့ကတိတတချို့မှလည်းပြောင်းရွှေ့တာတွေမလုပ်သေးတဲ့ခြေရွာတွေမှာတိတခံတွေဟာအစာအသောက်စေဝါနဲ့အရေးကြီးစာရွက်စာတမ်းတွေကိုကြိုတင်ပြင်ဆင်သိမ်းဆည်းတာတွေလုပ်ထားကြတယ်လို့ဆိုပါတယ်။အလားတူပဲမုံတိုင်းတတိပိချက်ထဲမှာပါနေတဲ့ရခိုင်ကမ်းရိုးတန်းပင်လယ်ကမ်းခြေအနီးကခြေရွာအများစုဟာလည်းကြိုတင်ပြောင်းရွှေ့တာတွေလုပ်နေကြရပြီးကိုတူကိုရလောက်ရတာကြောင့်အခက်အခဲတွေရှိတယ်လို့လည်းဆိုကြပါတယ်။မုံတိုင်းမီလာဆိုင်ဝင်ခါရမုန်တဲ့လိကေကုလို့ပြောပါရေခမုန်မီလာအဲဒီမီလာငေါ်နေခါပေါ့ဒီပါလေခဲ့ပါပဲဘဘရေရဒီရဒီရပါပါရေခုခုဒီတော့ဟောခုလို့ပါလို့ပါရေနားတော့ဟောလာခဲ့ပါရေအခါဒီမြာဒီမှာသူကလည်းအမီမင်းတင်လာခဲ့ပါမလားရေဒီမှာဘမဆကမဟင်းကြီးလည်းမဟင်းရအောင်ကုန်းကြမတိခုပြီးနေခဲ့ပါရေမုန်တဲ့ပါတယ်လည်းမုန်တဲ့ကအမီကြီးကြီးသူကစိုက်တင်လာတဲ့ဆိုပါသူကြီးစိုက်တင်နဲ့အရင်လည်းပါစိုက်တင်နဲ့တော့ကဖေလို့ဆိုပါလေကောက်ခဲရပါရေဒီလိုဒီအစားတော့မဖြစ်ကြပါမလားရေဒီအခုကမုန်တဲ့သူစိုက်တင်လာဖေကသူကြီးကလည်းကောက်လို့အားလုံးလည်းကြည့်ကြပါမလားရေအမြင့်ဆုံးလေးတိုက်နှုန်းတနာယီကို35မိုင်နှုန်းလောက်ရှိတဲ့အဲ့ဒီမိုချမုန်တိုင်းရဲ့အရှိန်ကြောင့်လာမဲ့၄ရက်အတွင်းနေပြီးတော့စကိုင်းမန္တလေးမကွေး
Bogu, Shango, Eari, Danendai, Kachin, Shen, Chin, Yakai, Kaya, Kayene, Muninedoma, Mute, Tanangalo, Tida de Choma, Muji, Nine Lule, Molly, Watapina, Shinuka, Sutajavare, Tabin, Libyan, Tai Kachin, Moji, Chin, Yodia Yiji, Chin, Etu, Nibu, Chinya, Tipo, Nine, Etu, Gomian, Tita, and Nitai Nidet, Turiga, Nibu, Mu, and the Eku, Chongya, Nine, the Lu, Yama, can you then the Shane, Ninga, Changeri, and Nima, Nitai Nizare, Turile, Yiji, Yisha, Muma, Tipo, Nine, Lule, Tri Pitajavare. မုံနိုင်သတိပေးချက်တွင်တိတာခံရရဲ့စိုးရိမ်ချက်တွေရှိနေပေမဲ့တိတာအများစုမှာတော့တိတာခံရအတွက်စက်ကောင်စီကပြင်ဆင်လှောက်ဆောင်ပေးတဲ့အခြေအနေတွေမရှိဘဲကိုတူကိုထလောက်ရတဲ့အခြေအနေတွေဖြစ်နေတယ်လို့လည်းပြောဆိုကြပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။